ာနာခြင်းတွေအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဌာနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffeeနိုဝင်ဘာလ21ရက်နေ့ကဆက်ဆက်မြို့သားကတော်ဟာဟက်ကွန်မြူနတီမိဘုံကြောင့်စီပြန်ရောက်လာခဲ့ပါတယ်။ချန်နီပြုတ်နီးစာအုပ်ဒုက္ခရအဝါကွန်မြူနတီကုဘုတ်ကနေရန်ပုံငွေဘလို့မြင့်တင်နိုင်မလဲဆိုတာကြည့်ဖို့ပါ။ဒါဟာတော်ဝင်မိသားစုဝင်တူအနေနဲ့မာကေရဲ့ပထမဆုံးသကိုတော်အစီအစဉ်ဖြစ်ပြီးစက်တင်ဘာမှာထုတ်တဲ့ဒီစာအုပ်ဟာ2019ဇွန်လကန်စင်တန်ကဂရန်ဖဲတာဝါမီလောင်မှုမှာခန်းစားခဲ့ရတဲ့အတိုင်းဝိုင်းကအမျိုးသမီးတွေစီကနေရတဲ့ချက်နီး90ကျော်ပါဝင်ပါတယ်။ကပိဆိုင်ပြီးနောက်ချက်ချင်းမှာပဲအမျိုးသမီးအဖွဲ့ဟာလန်ဒန်မြောက်ပိုင်းကအမင်နာမူစလင်ယဉ်ကျေးမှုအမွေနစ်စင်တာမှာစုဝေးခဲ့ပြီးသူတို့မိသားစုတွေတငယ်ချင်းတွေအိမ်နီးချင်းတွေအတွက်လက်ဆက်တဲ့စားတောက်တွေကိုပြင်ဆင်ပေးခဲ့ကြပါတယ်။2018ဇန်နဝါရီမှာဆက်ဆက်မြို့ဇာကတော်ဟာတပတ်မှာနှစ်ကြိမ်ချက်ပြုတ်နေတဲ့အမျိုးသမီးအဖွဲ့နဲ့တွေ့ခဲ့ပါတယ်။သူမဟာအဲ့ဒီမိဘကြောင့်ဒီပုံမှန်တကူတော့အလေအပတ်ဆက်သွားခဲ့ပါတယ်။